네, 시간이 되어서 추모제 시작하도록 하겠습니다. အချိန်ကြာပြီဖြစ်လို့ကျွန်တော်တို့တောင်းပွဲခန္ဓာကိုပြုလုပ်ကြပါမယ်ဗျ 네, 반갑습니다. 저는 오늘 사회를 맡은 민주노총 세종충남본부 노동안전보건 차장 김다빈이라고 합니다. မင်္ဂလာပါအခုဒီနေ့သူကဒီ presenter လုပ်ပေးမဲ့သူဖြစ်ပါတယ်ခင်ဗျ 네, 추모제 시작에 앞서서 잠시 안내 말씀드리겠습니다. ကျွန်တော်ဒီတောင်းအမွေပွဲခန္ဓာတောင်းပွဲမလုပ်ခင်လမ်းညွှန်လေးချက်ပြပြပေးပါမယ် 네, 추모제를 좀 엄숙하게 진행을 하기 위해서 네, 발언이나 공연 이후에는 박수를 쳐주시지 말아주시기 바랍니다. ကျွန်တော်ဒီအမွေပွဲခန္ဓာမှာဆိုလို့ရှိရင်ဒီစုတောင်းတဲ့အကြောင်းအရာတွေပြောချင်တဲ့အကြောင်းအရာရှိတယ်ပေါ့နော်အဲ့ဒီအကြောင်းအရာတွေပြောပြီးတဲ့အခါပဲဖြစ်ဖြစ်ကားတွေပြီးတဲ့အခါကျရင်လက်ခုပ်လေးတွေတီးပေးသိချင်ပါတယ် 네, 문화제 시작하면서 간단하게 고 아우미노님의 양력과 그리고 오늘 추모제 진행에 대해서 말씀을 드리겠습니다. ကျွန်တော်တို့အခုကိုအောင်မင်းနဲ့ပတ်သက်ပြီးတော့အောင်မွေပွဲခန္ဓာကိုပတ်သက်ပြီးတော့အစီအစဉ်ကိုဖတ်ကြားပေးမှာဖြစ်ပါတယ် 네, 고 아우미노님은 1989년 3월 13일 미얀마 마개구 옛사조읍에서 네, 태어나셨습니다. ကိုအောင်မင်းဟာဆိုလို့ရှိရင်1989ခုနှစ်မကွေးတိုင်းရေစကြိုမြို့မှာမွေးဖွားခဲ့တာဖြစ်ပါတယ် 네, 2008년에 말레이시아로 가셔서 거기 말레이시아에서 약 7년간 네, 근무를 하셨고요. မလေးပြီးတော့2008ခုနှစ်မှာမလေးရှားကိုသွားပြီးတော့မလေးရှားမှာ9နှစ်တာလောက်အလုပ်လုပ်ခဲ့ပါတယ် 네, 말레이시아에서 지금의 배우자 친 마이마이님을 만나서 2013년에 결혼을 하셨습니다. မလေးရှားကိုသွားပြီးတော့ဒီသူ့ရဲ့ဇနီးတဲ့ဖြစ်တဲ့မချင်းမိုင်မိုင်နဲ့တွေ့ပြီးတော့လက်ထပ်ဖြစ်ခဲ့ပါတယ် 네, 2022년 4월 4일에 네, 비전문 취업 비자 E9 비자를 승인받아서 네, 한국에 들어오신 후 인천에 있는 건설회사에서 일을 시작하셨고요. ပြီးတော့2022ခုနှစ်မှာကိုရီးယားကိုလာပြီးတော့ E9 ဗီဇာနဲ့အလုပ်လာလုပ်ဖြစ်ပါတယ် 네, 2024년 6월경에 파주로 이직을 하셨습니다. ပြီးတော့2024မှာဆိုလို့ရှိရင်ဖာဂျူဘက်ကလုပ်ငန်းခွင်ကိုပြောင်းလုပ်ကိုင်ခဲ့ပါတယ် 2024년 11월 13일에 LT 산보에 입사를 하셨고요. ပြီးတော့ဒီ2024 17လပိုင်းမှာဆိုလို့ရှိရင်ဒီeco plan မှာပေါ့နော်ပြောင်းလဲပြီးတော့တာဝန်ထမ်းဆောင်ခဲ့ပါတယ် 네, 2026년 7월 1일에 KTX 복선화 공사 현장에서 네, 중대재해로 돌아가셨습니다. ပြီးတော့ဒီ2026ခုနှစ်9လပိုင်းတရက်နေ့မှာဒီ KTA ဆောက်လုပ်ရေးနဲ့ပတ်သက်ပြီးတော့မတော်တဆထိခိုက်မှုနဲ့တည်ဆုံသွားခြင်းဖြစ်ပါတယ် 네, 동료들의 말에 따르면 네, 고 아우미누님은 굉장히 독실한 기독교 신자였다고 합니다. ကိုအောင်မင်းဟောတာဒီလောက်ဖို့ကင်ဖက်တွေရဲ့တငယ်ချင်းတွေရဲ့ပြောကြားချက်ရပါတော့ကိုအောင်မင်းဟာဆိုလို့ရှိရင်ဒီယေရှုခရစ်တော်ကိုယုံကြည်သက်ဝင်တဲ့သူဖြစ်ပါတယ် 항상 시간이 날 때마다 기도를 올리고 네, 또 성경을 항상 읽으셨다고 합니다. ဟောတာအချိန်ရတိုင်းစုတောင်းနဲ့ပြီးလို့ရှိရင်ကျမ်းစာတွေဖတ်ပါတယ် 네, 그래서 고인의 뜻을 받아 추모제 시작을 하면서 추모 예배와 그리고 추모 찬송으로 시작을 하도록 하겠습니다. ကျွန်တော်တို့ဒီကိုအောင်မင်းရဲ့ဖြစ်ချင်တဲ့ဆန္ဒအတိုင်းပေါ့နော်ကျွန်တော်တို့ဒီစုတောင်းပွဲအခမ်းအနားနဲ့စုတောင်းပြီးတော့တခြင်းဆိုတာတွေလည်းလုပ်ပါမယ်ဗျ 네, 추모 예배는 아산 이중 노동자센터 우삼열 소장님께서 해주시겠습니다. ဒီကျွန်တော်တို့ဒီစုတောင်းတဲ့အခါကိုဒီဆရာလုပ်ပြပါဖြစ်ပါတယ် 미얀마 이주 노동자 고 아웅민호님에 대한 추모 예배를 잠시 드리도록 하겠습니다. မြန်မာရွှေပြောင်းလုပ်သမားကိုအောင်မင်းဦးနဲ့ပတ်သက်ပြီးတော့အောင်ဝိပဲခန္ဓာစုတောင်းအောင်ပေးပါမယ်ဗျ 먼저 성경 말씀을 읽겠습니다. အရင်ဦးဆုံးဒီကျမ်းစာနဲ့ပတ်သက်ပြီးတော့ဖတ်ပေးပါမယ် 너희와 함께 사는 그 외국인 이주 노동자를 너희의 동포처럼 여기고 그를 너희의 몸과 같이 사랑하여라. မင်းနဲ့အတူတူနေထိုင်တဲ့အဲဒီနိုင်ငံသားတွေရွှေပြောင်းလုပ်သမားတွေမင်းနဲ့အတူတူအဖော်တွေအဖြစ်ကိုတွေးပြီးတော့မင်းနဲ့အတူတူမင်းရဲ့ခန္ဓာကိုယ်နဲ့အတူတူချစ်ပေးပါ 너희도 이집트 땅에 살 때에는 외국인 이주 노동자 신세였다. မင်းတို့လည်းဒီကဘာမြေကြီးပေါ်မှာနေထိုင်တဲ့ချိန်မှာနိုင်ငံသားလုပ်သမားတွေပဲဖြစ်ခဲ့ပါတယ်
내가 주 너희의 하나님이다. ငါကမင်းရဲ့ဖျားသခင်ဖြစ်ပါတယ် 레위기 19장 34절 말씀입니다. လေဝိကီစာမျက်နှာ19 34အပိုင်ဖြစ်ပါတယ် 먼저 불의의 사고로 남편을 잃고 깊은 슬픔에 잠긴 부인 친마이마이 씨와 가족분들에게 깊은 위로의 마음을 전합니다. ကျွန်တော်ဒီသေဆုံးသွားတဲ့ကောင်းမင်းဦးနဲ့ကြံရည်သူဖြစ်တဲ့မချင်းမိုင်မိုင်ကိုတကယ်ခြေခွဲဝမ်းနဲ့သာနှစ်သိပြီးပြစီ 그리고 지난 7월 1일 아웅민호 씨에게 닥친 산재 사고 이후에 지금까지 사건을 조사하고 대응 활동을 하며 수고하신 모든 단체와 활동가들에게 감사의 말씀을 드립니다. ပြီးတော့ခဏလာပိုင်းတရက်နေ့ကိုအောင်မင်းဦးရှိနဲ့ကိုအောင်မင်းဦးနဲ့ပတ်သက်ထိခိုက်မှုကြောင့်သေဆုံးမှုရဲ့နောက်ပိုင်းမှာနေစားပြီးတော့အခုချိန်ထိပေါ့နော်ဒီကိစ္စကြီးနဲ့ပတ်သက်ပြီးတော့ဝိုင်းဝန်းစစ်ဆေးပေးတဲ့သူတွေတက်ပြကူညီပေးတဲ့သူတွေအကုန်လုံးနဲ့သက်ဆိုင်ရာအဖွဲ့အစည်းအားလုံးကိုဒီကနေပြီးတော့ကျေးဇူးတင်စကားပြောကြားလိုပါတယ် 우리는 모두 알고 있습니다. ကျွန်တော်တို့အားလုံးသိနေကြပါတယ် 이 잔인한 나라에서 너무나 많은 이주 노동자들이 심각한 부상을 당하거나 목숨까지 잃고 있다는 것을 말입니다. ဒီသိငယ်တဲ့နိုင်ငံလေးမှာဒီလူသမားအများကြီးပြင်းထန်တဲ့ဒဏ်ရာတွေကိုရရှိပြီးတော့သိဆုံးနေကြတာကိုလည်းပြောချင်ပါတယ် 우리는 또 알고 있습니다. ပြီးတော့ကျွန်တော်ထပ်ပြီးတော့သိရှိတာတွေရှိပါသေးတယ် 이러한 비극의 원인이 무책임한 정부에 있다는 것을 말입니다. ဒီလိုမျိုးဖြစ်ရတဲ့အကြောင်းအရာဆိုလို့ရှိရင်တာဝန်မဲ့တဲ့အစိုးရပဲရှိတယ်လို့ပြောချင်ပါတယ် 그리고 돈과 이익을 사람보다 중요하게 여기는 기업들에게 그 책임이 있다는 것도 말입니다. ပြီးတော့ငွေကြေးအတွက်သူတို့ရဲ့အကျိုးမြတ်အတွက်ကိုပဲကြည့်ပြီးတော့လူတွေထက်ကိုအရေးကြီးတယ်လို့တွေးတော့တဲ့ဒီလုပ်ငန်းရှင်ကြီးတွေမှာတာဝန်ရှိတယ်လို့ပြောချင်ပါတယ် 홍민우 씨는 이 현실을 우리에게 다시 일깨워 주었습니다. အောင်မင်းဦးဟာဆိုလို့ရှိရင်ဒီဖြစ်ပျက်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကိုအတိတရားအောင်လုပ်ကြအောင်ပြုလုပ်ပေးခဲ့ပါတယ် 많은 이주 노동자들이 생명의 위협을 느끼며 일하고 있음을 다시 깨닫게 해 주었습니다. ဒီရွှေ့ပြောင်းလုပ်သမားအများပြားရဲ့အသက်ကိုချိန်ချောက်နေတဲ့ဆိုတဲ့အလုပ်တွေကိုကျွန်တော်တို့ပြန်ပြီးတော့အတိတရားရသိပါတယ် 성경은 타국에서 온 이주 노동자들을 어떻게 대해야 하는지 말하고 있습니다. ကျွန်တော်ကျမ်းစာမှာဆိုလို့ရှိရင်တခြားနိုင်ငံကနေပြီးတော့ရောက်လာတဲ့ရွှေ့ပြောင်းလုပ်သမားတွေကိုဘယ်လိုဆက်ဆံပြီးတော့ဘယ်လိုအေကံပေးရမယ်ဆိုတာကိုပြောထားတာရှိပါတယ် 이주민을 자신과 같은 사람으로 대하라는 말씀입니다. ဒီရွှေ့ပြောင်းလုပ်သမားတွေကိုလည်းကိုမိသားစုလိုမျိုးပဲဆက်ဆံပေးပါလို့ပြောထားပါတယ် 이스라엘인들도 타국에서 이주 노동자로 생활했던 역사를 가지고 있었기에 성경은 이주민에 대해 존중하고 환대하는 태도를 가지라고 말합니다. အစ္စရေးလူမျိုးတွေကလည်းတခြားနိုင်ငံမှာရွှေ့ပြောင်းလုပ်သမားအဖြစ်နဲ့နေထိုင်ခဲ့ကြပြီးတမိုင်းရွှေ့ပြောင်းလုပ်သမားတွေနေထိုင်ခဲ့တဲ့တမိုင်းကိုရှိခဲ့ပါတယ်ဒီကျမ်းစာမှာဆိုလို့ရှိရင်ရွှေ့ပြောင်းလုပ်သမားတွေနဲ့ပတ်သက်ပြီးတော့လေးစားမှုတွေနဲ့ကြိုးဆိုမှုတွေဆိုတဲ့အကြောင်းအရာတွေကိုဖော်ပြထားတာဖြစ်ပါတယ် 아웅민호 씨의 희생이 헛되지 않으려면 이제 우리가 더욱 힘을 내야 하겠습니다. ကိုအောင်မင်းဦးရဲ့အသက်ပေးဆက်မှုကအလဟတ်တမဖြစ်ဖို့ဆိုရင်ကျွန်တော်တို့ပို့ပြီးတော့အားစိုက်ထုတ်ပေးရမှာဖြစ်ပါတယ် 이 사회가 이주 노동자의 생명을 한국인의 생명처럼 여겨야 합니다. ကျွန်တော်ဒီလူအဖွဲ့အစည်းရာဆိုလို့ရှိရင်ရွှေ့ပြောင်းလုပ်သမားတွေရဲ့ဒီအသက်တွေနဲ့ပတ်သက်ပြီးတော့เนาะကိုရီးယားလူမျိုးတွေရဲ့အသက်တွေလိုပဲထပ်တူထပ်များစဉ်းစားပေးရပါမယ် 아웅민호 씨를 한국인과 같이 대하며 지금까지 싸워온 이 자리에 계신 모든 분들이야말로 성경의 뜻을 따르는 위대하고 소중한 분들입니다. ကိုအောင်မင်းဦးဆိုလို့ရှိရင်ကိုရီးယားရဲ့နဲ့အတူတူပတ်သက်ပြီးတော့အခုချိန်ဒီပေါ့เนาะတိုက်ပွဲဝင်ခဲ့တဲ့ဒီလိုမျိုးတုတ်ပြန်ခဲ့တဲ့ဒီနေရာမှာရှိနေတဲ့ပုံကိုယ်တွေကိုကျွန်တော်တို့ကစန်းစာရဲ့အဓိပ္ပာယ်အတိုင်းပဲကိုလုံးကိုတန်မိုးရှိတဲ့ပုံကိုယ်တွေလိုပဲသတ်မှတ်ပါတယ်ဗျ 이제 우리는 차별 없는 세상, 이주 노동자의 죽음이 없는 세상으로 나아가야 합니다. အခုကျွန်တော်တို့ကခွဲခြားမှုမရှိတဲ့ကမ္ဘာလောကကြီးဒီရွှေ့ပြောင်းလုပ်သမားတွေရဲ့တည်ဆုံးမှုတွေထပ်ပြီးတော့မရှိလာမဲ့လောကကြီးကိုထပ်ပြီးတော့ပေါ်ဆောင်သွားမှာဖြစ်ပါတယ် 그렇게 하는 것이 아웅민호 씨가 바라는 세상을 만드는 것입니다. ဒီလိုမျိုးဖြစ်တဲ့ကိစ္စဆိုလို့ဒီလိုကျွန်တော်ပြောတဲ့မျှော်လင့်တဲ့ဟာဆိုလို့ရှိရင်ကိုအောင်မင်းဦးကမျှော်လင့်ထားတဲ့ကိစ္စပဲဖြစ်ပါတယ် 아웅민호 씨를 하늘나라로 떠나보내면서 부인 친마이마이 씨와 내 자녀에게 우리는 어떤 말로 위로해야 할지 모르겠습니다. ကိုအောင်မင်းကိုဒီကောင်းကင်နိုင်ငံတော်ကိုပို့ပေးပြီးတော့
ကြံခဲ့တဲ့ဇနီးတဲ့ဖြစ်တဲ့မချင်းမိုင်မိုင်နဲ့သားသမီး၄ယောက်ကိုကျွန်တော်တို့ကဘယ်လိုစကားနဲ့မှနှစ်သိမ့်ပေးနိုင်မလဲဆိုတာတော့မသိနိုင်တော့ပါဘူး 그러나 주님의 깊고 깊은 뜻을 우리는 신뢰합니다. ပြီးတော့ကျွန်တော်တို့ဖျားသခင်ရဲ့တက်ပြီးတော့နှဆိုင်တဲ့အတိတ်ပဲကိုကျွန်တော်တို့ကအားကိုးပါတယ် 이제 우리는 아웅민우 씨의 아름다운 삶을 기억하며 가족의 행복을 기원하며 함께 살아가겠습니다. အခုကျွန်တော်တို့ပါဆိုရင်ကိုအောင်မင်းရဲ့လှပတဲ့ဘဝကိုဒါပြန်နေပြီးတော့အောင်ပေးကြမယ်ပြီးလို့ရှိရင်မိသားစုရဲ့ပျော်ရွှင်မှုကိုဆုတောင်းပေးကြရင်းနဲ့နေထိုင်ကြပါမယ် 아웅민우 씨도 우리를 지켜보며 차별 없는 따뜻한 세상을 만들도록 응원하실 것이라 믿습니다. ကိုအောင်မင်းကလည်းကျွန်တော်တို့ဒီစောက်ကြည့်နေရင်လည်းခွဲခြားမှုမရှိတဲ့နှွေးထွေးတဲ့လောကကြီးကိုဖန်တီးနိုင်မယ်ဆိုပြီးတော့သူကနေအားပေးနေမယ်လို့ယုံကြည်ပါတယ် 다시 한번 아웅민우 씨의 영원한 안식을 진심으로 기원합니다. နောက်ထပ်တစ်ကြိမ်ကိုအောင်မင်းရဲ့ထာဝရအိပ်ဆက်ခြင်းကိုစိတ်ရင်းနဲ့ဆုတောင်းပေးပါတယ် 함께 잠시 눈을 감고 묵상하시겠습니다. ခဏလောက်မျက်လုံးလေးမှိတ်ပြီးတော့လေ့ကြအောင် 사랑의 하나님, ချစ်ရပါတော့ဘုရားသခင် 이 자리에 모인 저희는 고 아웅민우 씨의 영혼을 위해 그리고 그의 가족을 위해 기도합니다. ကျွန်တော်တို့ဒီညမှာရောက်ရှိနေတဲ့ရောက်သည့်တိုင်းကိုဘုရားသခင်ရဲ့ကိုအောင်မင်းရဲ့မိသားစုနဲ့အတူတူအကုန်လုံးကိုဆုတောင်းပေးပါတယ် 오늘 이 자리에서 저희는 비통하고 슬픔을 가눌 길 없는 깊은 고통 속에서 아웅민우 씨의 영혼을 주님께로 떠나 보내려 합니다. ကျွန်တော်တို့ဒီမှာရှိတဲ့လူတွေကကြေကွဲနာခြင်းခံစားပြီးတော့ဒီကိုအောင်မင်းရဲ့ဒီဝိညာဉ်ခန္ဓာကိုဘုရားသခင်ထံကိုပို့ဆောင်ဖို့ရည်ရွယ်ပါတယ် 저희의 애끓는 심정을 주님께서 헤아려 주시사 아웅민우 씨가 더 이상 산업재해가 없는 곳, 이주 노동자가 더 이상 고통받지 않는 곳에서 주님의 은총 가운데 안식을 누리시길 기도합니다. ကိုအောင်မင်းဆိုတာဆိုလို့ရှိရင်နောက်ကကြလို့ရှိရင်ဒီလိုမျိုးကုမ္ပဏီတွေမရှိဘူးလုပ်ငန်းခွင်တွေမရှိဘူးထိခိုက်မှုမရှိတဲ့ကမ္ဘာလောကကြီးကိုရောက်ရှိအောင်ကျွန်တော်တို့ထာဝရအိတ်သက်ချမ်းနေပြီးတော့ပို့ဆောင်ပေးပါမယ် 늘 동료들에게 친절했고 선한 웃음을 잃지 않았던 아웅민우 씨를 우리는 잊지 않을 것입니다. အမြဲတမ်းသဘောကောင်းပြီးတော့ဒီလောက်ဖို့ကိုင်းတဲ့ပေါ်တွေပေါ်ကိုအမြဲတမ်းကျင်နာသဘောကောင်းပြီးတော့ကူညီပေးတတ်တဲ့ကိုအောင်မင်းကိုကျွန်တော်တို့အမြဲတမ်းမှတ်ရနေပါမယ် 또한 간절히 바라기는 부인 친마이마이 씨와 4명의 자녀들에게 은총을 더하여 주옵소서. ကျွန်တော်တို့ပြီးလို့ရှိရင်လေးနဲ့ကြံကိုအောင်မင်းရဲ့ဇနီးတဲ့နဲ့ကြံခဲ့တဲ့သားသမီး၄ယောက်ကိုလည်းအားပေးတော်မူပါလို့ဆုတောင်းပေးပါတယ် 아웅민우 씨의 진실된 삶을 따라 그의 가족이 용기와 희망을 잃지 않고 살아가도록 복 내려 주옵소서. ကိုအောင်မင်းရဲ့လမ်းစဉ်အတိုင်းပဲကြံခဲ့တဲ့မိသားစုကိုအေးချမ်းချမ်းနဲ့နေထိုင်နိုင်အောင်ခွင့်ပြုပေးပါ 우리와 늘 함께 하시는 예수 그리스도의 이름으로 기도합니다. ကျွန်တော်တို့အမြဲတမ်းယုံကြည်တဲ့ယေရှုခရစ်နာမတော်နဲ့တောင်းပေးပါတယ် 아멘. 네, 다음은 추모 찬송이 있겠습니다. ကျွန်တော်ပြီးလို့ရှိရင်အောင်ပေးပဲခန္ဓာသူတောင်းတခြင်းဆိုမှာဖြစ်ပါတယ် 네, 추모 찬송은 항상 지역에서 노래로 함께 해주시고 있는 ကျွန်တော်ဒီအောင်ပေးပဲခန္ဓာမှာအမြဲတမ်းဒီ data ကနေပြီးတော့တခြင်းဆိုပြီးနေတဲ့ 네, 아산시립 합창단 지혜분들이 해주시겠습니다. ဒီအာဆန်မျိုးကအဖွဲ့ရနေပြီးတော့တခြင်းတည်ဆိုပေးမှာဖြစ်ပါတယ်
네, 다음은 경과 보고가 있겠습니다. 7월 1일 아웅민우님이 돌아가신 이후에 SK 에코플랜트와 네, 합의를 했고 이 추모제가 열리게 된 결과를 ကျွန်တော်တို့ဒီ9လပိုင်းတရက်နေ့မှာကိုအောင်ဝင်းဦးတည်ဆုံးပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ဒီ SK Eco Plan နဲ့ပေါ့နော်ဆွေးနွေးထားတဲ့ရလဒ်တွေကိုပြောပြပေးမှာဖြစ်ပါတယ် 네, 민주노총 세종충남본부 사무처장 직무대행 하동현 동지가 말씀해 주시겠습니다. ကျွန်တော်တို့ဒီအလုပ်သမားသမဂ္ဂဌာနကဒီဆရာဟာတုံယောကပြောပြပေးမှာဖြစ်ပါတယ် 예, 짧게 줄여서 이야기하겠습니다. တူတူလေးနဲ့ရှင်းပြပေးပါမယ် 아홍민우님이 돌아가신 후에 ကိုအောင်မင်းဦးတည်ဆုံးပြီးတဲ့နောက်မှာ 7월 6일에 저희 유가족께서 저희 지역본부에 이 사건 일체에 대응을 위임하는 위임장을 작성해서 보내주셨습니다. 9လပိုင်း6ရက်နေ့မှာဒီဖြစ်ပျက်နဲ့ပတ်သက်ပြီးတော့ကျန်သူမိသားစုအမှနေပြီးတော့ကိုယ်စားလှယ်ခန့်လွှဲစာပေးပို့ခဲ့ပါတယ် 7월 8일에 SK 에코플랜트 본사 앞에서 SK 에코플랜트의 이 중대재해 해결을 요구하는 기자회견을 진행했습니다. ကျွန်တော်9လပိုင်း10ရက်နေ့မှာဆိုလို့ရှိရင်ဒီ Eco Plan ရဲ့ကုမ္ပဏီရှိမှာ SK Eco Plan ရဲ့ကုမ္ပဏီရှိမှာသတင်းတောက်တွေနဲ့သတင်းစာရှင်းလင်းပွဲတွေပြုလုပ်ခဲ့ပါတယ် 기자회견 진행을 하면서 대한불교 조계종 사회노동위원회 이주노동자 평등연대 사람이 왔다 이주노동 차별철폐 네트워크 등과 함께 이 중대재해를 해결하기 위한 지원 모임을 구성했습니다. ပြီးလို့ရှိရင်ကျွန်တော်တို့အဲ့ဒီချိန်မှာပဲကိုရီးယားနိုင်ငံရဲ့ဂျိုကေကိုင်းဖြစ်တဲ့ဗုဒ္ဓဘာသာဘုန်းတော်ကြီးကိုင်းကနေပြီးတော့လာရောက်ရေးပါဝင်ပြီးတော့ကိုကြီးဆောင်ရွက်ပေးခဲ့ပါတယ် 7월 15일에는 고용노동부를 만나서 이 사고의 진상조사와 재발 방지를 위한 조치들을 요구하고 답변을 받았습니다. 9လပိုင်း15ရက်နေ့မှာဆိုလို့ရှိရင်အလုပ်သမားဝန်ကြီးဌာနနဲ့တွေ့ပြီးတော့ဒီဖြစ်ပျက်နဲ့ပတ်သက်ပြီးတော့တေချာစစ်ဆေးမှုတွေပြုလုပ်ပေးဖို့တောင်းဆိုခဲ့တယ်ရှေ့လျှောက်ဒီလုံခြုံရေးပိုင်းနဲ့ပတ်သက်ပြီးတော့စစ်ဆေးမှုတွေပြုလုပ်ပေးဖို့တောင်းဆိုခဲ့ပါတယ် 사고 발생 이후에 그 배우자이신 친마이마이님이 바로 한국에 들어오려고 노력을 했으나 미얀마 내부 상황으로 매우 어려웠고 7월 15일 아침 5시 50분에 아주 어렵게 인천공항에 들어오셨습니다. ဒီကင်မွန်တဲ့ဆုံးပြီးတဲ့နောက်မှာပေါ့နော်ဒီဇနီးတဲ့ဖြစ်တဲ့မချင်းမိုင်မှာကိုရီးယားနိုင်ငံကိုချက်ချင်းလိုက်လာမလို့စူးစမ်းခဲ့ပေမဲ့မြန်မာနိုင်ငံရဲ့အခြေအနေကြောင့်ချက်ချင်းလိုက်လာလို့မရဘဲနဲ့9လပိုင်း15ရက်နေ့မနက်9:50မိနစ်ကိုရီးယားနိုင်ငံကိုရောက်ရှိခဲ့ပါတယ် 7월 15일 이 장소에 바로 빈소를 마련했고 7월 16일에 유족의 입장을 발표하는 기자회견을 진행했습니다. 9လပိုင်း15ရက်နေ့မှာကျွန်တော်တို့ဒီနေရာမှာပဲဇာပနာခန္ဓာကိုစတင်ပြီးတော့ပြင်ဆင်ခဲ့ပါတယ်9လပိုင်း16ရက်နေ့မှာကျွန်တော်တို့ဒီသတင်းစာရှင်းလင်းပွဲတစ်ခါထပ်မံပြုလုပ်ခဲ့ပါတယ် 그리고 서울에서 저녁에 추모 문화제를 함께 진행했습니다. ပြီးတော့ကျွန်တော်တို့ဒီ9လပိုင်း16ရက်နေ့ညနေပိုင်းမှာပဲကျွန်တော်တို့ဒီအောက်မေ့ပဲခန္ဓာတွေကိုလည်းပြုလုပ်ခဲ့ပေးပါတယ် 7월 16일과 17일에 이 사고에 직접적인 책임이 있는 SK 에코플랜트와 LT 산보와 교섭을 진행했습니다. ကျွန်တော်တို့ဒီ9လပိုင်း18ရက်နေ့မှာဆိုလို့ရှိရင်ဒီတကယ်တာဝန်ရှိတဲ့ SK Eco Plan နဲ့ LT ဆန်းဖို့နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီတရားဝင်ညှိနှိုင်းမှုတွေစတင်ဆောင်ရွက်ခဲ့ပါတယ် 7월 17일 저녁에 이 두 개 업체와 유족에 대한 공식적인 사과 그리고 유족에 대한 배보상, 재발 방지 대책 등을 포함한 전반적인 상황에 대해서 합의를 했습니다. ကျွန်တော်ဒီ9လပိုင်း18ရက်နေ့ညနေပိုင်းမှာဆိုလို့ရှိရင်ဒီကြံရင်ကသူဇနီးတွေကိုတရားဝင်တောင်းပန်ခြင်းတွေဘယ်လိုရှေ့လျှောက်ဘယ်လိုဆောင်ရွက်ပေးမယ်လိုက်ပါညှိနှိုင်းဆောင်ရွက်မှုတွေကိုဆက်လက်ပြုလုပ်ခဲ့ပါတယ် 그 합의에 따라서 어제 오전에 유족은 사고 현장과 아웅민호님의 숙소를 방문했습니다. ညှိနှိုင်းမှုပြီးမှတော့မနေ့ကမနက်ပိုင်းမှာဒီကြံရင်သူဇနီးဖြစ်တဲ့မချင်းမဲမှာဆိုလို့ရှိရင်ကိုအောင်ဝင်းဦးရဲ့တည်ဆုံးခဲ့တဲ့နေရာကိုလိုက်ပါကြည့်ရှုခဲ့ပါတယ် 그리고 SK 에코플랜트와 LT 산보의 대표이사를 비롯한 임원들이
빈소에서 조문하고 고인과 유족한테 사과를 했습니다. 네. ပြီးတော့မနေ့က SK Eco Plan နဲ့ဒီဆမ်ပိုကတာဝန်ရှိလူကြီးမြင့်များဆိုလို့ရှိရင်ဒါပနာအခမ်းအနားလေးလာပြီးတော့တရားဝင်တောင်းပန်ခဲ့တယ်တရားဝင်လာရောက်ပြီးတော့မေးမြန်းနိုင်သတင်းမေးမြန်းခဲ့တာဖြစ်ပါတယ် 과정은 다 말씀드렸고요. ကျွန်တော်ဒီဖြစ်ပျက်ခဲ့တဲ့အစီအစဉ်တွေတော့ပြပြပြီးပါပြီ 빈소는 오늘까지 유지하고 내일부터는 그 유족이 한국에 입국하는 과정이 매우 어려웠지만 이제 유족과 그다음에 아웅민우님이 유해가 같이 미얀마로 돌아가는 과정도 만만치 않을 것 같습니다. ကျွန်တော်တို့ဒီဗီသာပနာအခမ်းအနားကိုတော့ဒီနေ့နောက်ဆုံးအနေနဲ့ပြုလုပ်ပြီးထားမှာဖြစ်ပါတယ်မနေ့ပြန်စားပြီးတော့ကိုမသာကျန်းသူဇနီးဖြစ်တဲ့မချင်းမိုင်မိုင်ဟာကိုရီးယားနိုင်ငံကိုလာရောက်တဲ့နေရာမှာလွယ်ကူမှုလည်းမရှိခဲ့သလိုအခုပြန်တဲ့မချင်းမိုင်မိုင်ကကိုအောင်မင်းဦးရဲ့ကျန်းရည်တဲ့ရုပ်ကလပ်ကိုပြည့်ယူပြီးတော့မြန်မာနိုင်ငံကိုယူသွားဖို့ဆိုတာလည်းလွယ်တဲ့ကိစ္စတော့မဟုတ်ပါဘူး 그래서 저희는 이제 고인이 되신 아웅민우님과 유족이 미얀마로 무사히 들어갈 수 있도록 지원하기 위한 일들을 본격적으로 그걸 중심으로 진행할 것입니다. 네, 저는 와고 짠이래 두선이 필요해 마침 말만에 고아웅 미우의 역할을မြန်မာနိုင်ငံကို လွယ်လွယ်ကူကူ 안돼 베킹킹에 ရောက်ရှိသွားအောင် 저로 설레사회도 한번ဖြစ်ပါတယ် 그리고 돌아가신 후에도 노동부와 이 사고 책임이 있는 회사가 약속한 것들을 제대로 이행하는 것을 점검하고 감시하고 그렇게 하도록 하겠습니다. 이상입니다. နောက်ပိုင်းမှာလည်းဒီကုမ္ပဏီဘက်ကဒီအလုပ်သမားဝန်ကြီးဌာနနဲ့ကတိပေးထားတဲ့အပိုင်းအရာတွေကိုလည်းအမြဲစောင့်ကြည့်နေမယ်စစ်ဆေးနေမှာဖြစ်ပါတယ်ဒီလောက်ပဲဖြစ်ပါတယ်ဗျ 네, 다음 발언은 고 아웅민님이 7월 1일 돌아가시고 가장 슬프고 가장 힘든 시간을 보내고 계실 것 같습니다. ပြီးတော့နောက်တစ်ယောက်ပြောမဲ့လူကတော့ကိုအောင်မင်းရဲ့ဇနီးဖြစ်ပါတယ်အရန်ဝမ်းနဲ့ကြေကွဲနေတာတော့ရှိမှာပါ 네, 고 아웅민님의 배우자 친 마이마이님의 유족 인사가 있겠습니다. ကိုအောင်မင်းရဲ့ဇနီးဖြစ်တဲ့ကျန်းသူဇနီးဖြစ်တဲ့မချင်းမိုင်မိုင်ကနေပြီးတော့ကျေးဇူးတင်နှုတ်ခွန်းဆက်စကားပြောကြပေးပါဗျ 안녕하십니까? 레마 별로야. 여기서 하겠대. ပထမဦးစားနာရေးအတွက်ကူညီပေးတဲ့အဖွဲ့တွေပေါ့နော်နာမည်နဲ့တကွအဖွဲ့များအားလုံးကိုအထူးကျေးဇူးတင်ရှိပါတယ် 우선 제 남편 자녀식에 도와주신 모든 분들에게 감사의 말씀을 전하고 싶습니다. ဒီလိုအခက်အခဲတွေအများကြီးတွေကနေအဆုံးထိတောင်ပါဝင်ကူညီဆောင်ရွက်ပေးကြတဲ့သူရောက်တိုင်းကိုလည်းကျေးဇူးတင်ကြောင်းထပ်ပြီးတော့မှဒီကနေပြောပြရစီ 이런 어려운 시점에서 불구하고 도와주신 모든 분들에게 감사하다고 말씀을 전하고 싶습니다. ကျမမျိုးသားတေဆုံးမှုအပေါ်မှာကျမတို့မိသားစုနဲ့ထပ်တူဝမ်းနဲ့ပူဆွေးပေးကြတဲ့ကိုရီးယားမှာရှိတဲ့သူမျိုးများမြန်မာလူမျိုးများအထူးသဖြင့်ကိုအောင်မင်းဦးရဲ့လောက်ဖော်ကိုင်းပဲတငယ်ချင်းများအားလုံးကိုလည်းကျေးဇူးတင်စကားပြောကြလိုပါတယ် 고아민우의 사망에 대해서 똑같이 수포해 주신 모든 한국 분들과 미얀마 사람들 그리고 특히 고아민우의 동료들에게도 감사의 말씀을 전하고 싶습니다. ကျမမျိုးသားရုပ်ကလပ်ကိုမြန်မာပြည်ပြန်တည်ဖို့ကိစ္စမှာအဖက်ဖက်ကနေပြီးတော့မှဝိုင်းဝန်းကူညီဆောင်ရွက်ပေးကြတဲ့သူအရောက်တိုင်းကိုလည်းကျေးဇူးတင်ပါတယ် 고아민우 씨의 시체를 미얀마로 가져가는 거에 도와주신 모든 분들에게도 감사의 말씀을 전하고 싶습니다. ကျမအခုချိန်မှာရန်ပူဆွေးတော့ကရောက်နေတဲ့အချိန်မှာကျမဘက်ကမြစ်တာမပြနိုင်တာတွေနှုတ်မဆက်နိုင်တာတွေဘောနော်ရှိခဲ့တယ်ဆိုလို့ဆိုရင်လည်းနားလည်ပေးဖို့ကျမဒီကနေပြီးတော့မှတောင်းဆိုလိုပါတယ် 제가 지금 슬픈 과정이기 때문에 인사하시러 오신 분들에게 부족한 부분이 있거나 부족했던 것들이 있으면 여기서 양해를 부탁드립니다. ကျ
ကျေးဇူးတင်ထိုက်သူအားလုံးကိုကျေးဇူးတင်ပါတယ်လို့ဒီကနေပဲထပ်ခါပြောရင်အားလုံးကိုကျေးဇူးတင်ပါတယ် 모든 분들에게 감사하고 또 감사하다고 전하고 싶습니다. 네, 이 추모제에서는 친 마이마이님과 같은 슬픔을 공유하고 계신 분들도 있습니다. 이 여기다 마도르신 이 마치마이만의 두두번호 타두칸다 두리시 바래. 2024년에 이주노동자 18분과 정주노동자 5분이 돌아가신 아리셀 참사 유가족분들도 와 계시고요. 디나라운에서 레이프네 마보노 디 다드미 로드마니네 꽤는 도와래 제인도 미다들이 디마티니아마 역시니 바래. 네, 산재 피해 가족 네트워크 다시는에서도 네, 여기 참석해 주셨습니다. 대샤 제인도 미다들 보노 이 다드미 소셜과 비로 제인도 미다들 퍼리래 디냐마 시니 바래. 네, 다음은 대표 인사가 있겠습니다. 나르쿠네네 고다 넉사다가 표절하지 말해. 네, 대표 인사는 민주노총 세종충남본부 유희종 본부장님께서 해주시겠습니다. ကျွန်တော်တို့ဒီကိုယ်တော်ကိုဒီကျွန်တော်တို့ဒီကနေအလို့သမတ်သမကအဖွဲ့ချုပ်ကနေပြီးတော့ဆရာကနေပြီးတော့ပြောကြားပေးမှာဖြစ်ပါတယ် 예, 우선 멀리 타국에서 돌아가신 아옥민우님의 명복을 빕니다. အရင်ဆုံးကျွန်တော်တို့ကဒီအဝေးကနေပြီးတော့လာရောက်ပြီးတော့တည်ဆုံးသွားတဲ့ကိုအောင်မင်းဦးကိုဝမ်းနေစွာနှုတ်ခွန်းဆက်တာပါတယ် 예, 그리고 이 자리에 참석해 주신 모든 분들께 유족과 이번에 함께 싸운 모든 단체들을 대표해서 감사 인사 먼저 드리겠습니다. ပြီးတော့ဒီညမှာကျန်သူမိသားစုနဲ့တကွာဒီဖြစ်ပျက်မှာအတူတူတိုက်ပွဲဝင်ပေးကြတဲ့ရောက်စီတိုင်းကိုကျေးဇူးတင်စကားပြောကြားလိုပါတယ် 예, 1989년생인 아옥민우님이 멀리 한국까지 와서 그 어둡고 캄캄한 터널 안에서 혼자 작업하다가 사망하셨습니다. 1989ခုနှစ်ဖွာကိုအောင်မင်းဦးကနေပြီးတော့နိုင်ငံခြားနေပြီးတော့ကိုရီးယားနိုင်ငံကိုအဝေးလာရောက်လုပ်ကင်ပြီးတော့မှောင်မိုက်ပြီးအေးဆက်တဲ့ဒီလှိုင်ကောင်းထဲမှာအလုပ်လုပ်ရင်းနဲ့တည်သွားခဲ့ခြင်းဖြစ်ပါတယ် 이 사고는 충분히 막을 수 있었던 사고였습니다. ဒီမတော်တဆမှုဟာဆိုရင်တကယ်တားဆီးနိုင်လိုက်နိုင်တဲ့မတော်တဆမှုမျိုးပဲဖြစ်ပါတယ် 우리가 그동안 정부와 사측의 위험 작업에 대해서 2인 1조로 작업을 해야 된다고 지속해서 주장해 왔었습니다. အဲ့မိတိုင်းကမှာလည်းကျွန်တော်တို့ကဆိုလို့ရှိရင်ဒီအစိုးရနဲ့ကုမ္ပဏီဘက်ကိုနှစ်ယောက်တစ်ဖွဲ့ကိုပဲလုံသမားတွေကိုခိုင်းရမယ်လို့စက်တိုင်းတောင်းဆိုခဲ့တာတွေရှိခဲ့ပါတယ် 하지만 이번에도 역시 2인 1조는 지켜지지 않았고 아옥민우님은 혼자서 작업하시다가 이렇게 멀리 떠나가셨습니다. ဒါပေမဲ့ထင်ထားတဲ့အတိုင်းပဲဒီကုမ္ပဏီဘက်ကနေပြီးတော့နှစ်ယောက်တစ်ဖွဲ့အလုပ်ကိုမခိုင်းတဲ့အတွက်ကြောင့်ကိုအောင်မင်းကဆိုလို့ရှိရင်ဒါမဆုံးသင့်ပဲနဲ့တည်ဆုံသွားခဲ့ရခြင်းဖြစ်ပါတယ် 이러한 똑같은 사고들이 매번 반복되는 이유는 단 하나라고 저는 생각합니다. ဒီလိုမျိုးထက်ကဖြစ်တဲ့ဖြစ်ပျက်မျိုးပါဆိုလို့ရှိရင်အကြောင်းပြချက်တစ်ခုတည်းရှိတယ်လို့ထင်ပါတယ် 자본의 이익을 위해서 노동자들의 목숨을 경시하는 이 사회를 저는 바꿔야 된다고 생각합니다. ဒီဟာဆိုလို့ရှိရင်ကိုယ့်ရဲ့အကျိုးမြတ်အတွက်ပေါ့နော်အလုပ်သမားတွေကိုခြာနေနေဆိုတဲ့ပုံစံမျိုးဖြစ်တဲ့အတွက်ကြောင့်ဒီလူဖွဲ့စည်းကိုပြောင်းလဲဖို့ကျွန်တော်တို့လှုပ်ဆောင်ရပါမယ် 이재명 대통령이 대통령 당선되자마자 가장 먼저 했던 이야기가 산업 현장에서 노동자들의 죽음을 막겠다고 약속했었습니다. သမ္မတကြီးအကျယ်များပါဆိုလို့ရှိရင်သမ္မတဖြစ်ဖြစ်ချင်းပေါ့နော်ပြောခဲ့တဲ့စကားရှိပါတယ်အဲ့ဒါကလုပ်ငန်းခွင်မှာထိခိုက်သေးဆုံးမှုလုပ်သမားတွေမရှိအောင်လို့ဟိုတားဆီးရပါမယ်ဆိုပြီးတော့ပြောကြားခဲ့ခြင်းရှိပါတယ် 하지만 여전히 우리 사회에서는 이 약속이 지켜지지 않고 있습니다. ဒါပေမဲ့လည်းကျွန်တော်တို့ရဲ့ဒီလူဖွဲ့စည်းမှာဒီလိုပြောရခဲ့တဲ့အကြောင်းအရာတွေကိုလိုက်နာခြင်းမရှိခဲ့ပါဘူး 가까이 태안화력발전소에서
그리고 아리셀에서 안전공업에서 대통령의 약속과 반대로 여전히 많은 노동자들이 죽어나가고 있습니다. ရှေ့ကနေပြီးတော့တမနာကြီးတွေကဘယ်လိုပဲပြောပြောဒီဆွေးရဝန်ထမ်းတွေရဲ့ရှေ့မှာပဲအကုန်လုံးဒီလုံသမားတွေကအသက်တွေပေးဆက်နေရပါတယ် 우리는 이런 노동자들의 죽음을 막기 위해서 더 열심히 투쟁할 것입니다. ကျွန်တော်တို့ကဆိုလို့ရှိရင်နောက်ရှေ့လျှောက်လေဒီလုံသမားတွေနဲ့ပတ်သက်ပြီးတည်ဆုံမှုကိုတားဆီးဖို့ကြိုးစားသွားမှာဖြစ်ပါတယ် 노동자들이 현장에서 죽지 않고 일할 권리, 다치지 않고 일할 권리를 쟁취하기 위해서 싸우도록 하겠습니다. လုံသမားတွေကလုပ်ငန်းခွင်မှာမတည်ဆုံရေးမထိခိုက်ရေးအတွက်ကိုကျွန်တော်တို့ရှေ့လျှောက်ဖို့တိုက်ပွဲဝင်သွားမှာဖြစ်ပါတယ် 두 번 다시는 이런 억울한 죽음이 일어나지 않도록 여기에 참석하신 모든 분들도 많은 관심을 가져주시고 함께 싸워주시길 바랍니다. ဒီလိုမျိုးခံပြင်းတဲ့အဖြစ်ရမျိုးနောက်ထပ်မျိုးမဖြစ်အောင်လို့ဒီမှာကျွမ်းလာခဲ့တဲ့ပုံကူအပေါင်းတွေကလည်းဒီဟာနဲ့ပတ်သက်ပြီးတော့စိတ်ဝင်စားနဲ့တိုက်ပွဲဝင်ပေးကြပါလို့တောင်းဆိုပါတယ် 고맙습니다. ကျေးဇူးတင်ပါတယ် 네, 다음 발언은 고 아웅민우님의 죽음의 진실을 밝히기 위해서 용기 내주신 분들입니다. နောက်ထပ်ပြောဆိုပေးမဲ့သူကတော့ကိုအောင်မင်းရဲ့တည်ဆုံခြင်းကိုတတိရှိစွာနဲ့ရှေ့ထွက်ပြီးတော့တတိထွက်ပေးခဲ့တဲ့ပုဂ္ဂိုလ်တွေပဲဖြစ်ပါတယ် 네, 고 아웅민우님 동료 두 분과 ကိုအောင်မင်းရဲ့လောက်ဖို့ကွိုင်ဘက်ဖြစ်တဲ့နှစ်ဦးနဲ့လောက်ဖို့နှစ်ဦးနဲ့ 고 아웅민우님의 삼촌의 분의 발언이 있겠습니다. ကိုအောင်မင်းရဲ့ဝန်ခွဲညီကိုဖြစ်တဲ့ကိုရှေ့ထွက်ပေးဖို့ပြောဆိုပါတယ် တော့လေအကြောက်ဘူးတော့ရောက်မဟုတ်လေ तू ကမျိုးတော်လေမဟုတ် तू ကမျိုးတော်လေ3ယောက်လေပြောထားလောက်ဖို့ကပဲပါရတယ်ပြောရတယ်မပြော ကျွန်တော်ကတော့အောင်မဲဦးနဲ့အတူတူလှုပ်လဲဦးတဲ့သူ့ရဲ့ဦးလေးဖြစ်တဲ့ဆောင်းဝဲကျော်လို့ခေါ်ပါတယ်မြန်မာလူမျိုးပါ 저는 강민우 씨와 같이 일하는 외삼촌 앙산 소윈조라고 합니다. 만약에 소위는အောင်မဲဦးကတယောက်တည်းလှုပ်လို့တဲ့အတွက်ကြောင့်ဒါပြီးဆုံးခြင်းဖြစ်ပါတယ် 사실은 강민우 씨는 그 혼자 일해서 주게 된 것입니다. ကျွန်တော်တို့ကလိုက်ပါသွားမယ်ဆိုလို့ရှိရင်ဒီတည်ဆုံးမှုကတားမြစ်နိုင်တဲ့တည်ဆုံးမှုမျိုးဖြစ်ပါတယ် 이거 옆에서 누가 더 있다면 이 죽음에 막을 수 있을 거라고 합니다. ဒါကြောင့်မို့လို့နောက်နောက်ဒီနိုင်ငံမှာရှိသမျှအလုပ်သမားတွေဟာဖြင့်နှစ်ယောက်တရွဲလှုပ်ပြီးတော့တည်ဆုံးမှုကိုမဖြစ်စေချင်လို့ကျွန်တော်အနေနဲ့ဒီလိုမျိုးအမှန်တရားကိုမကြောက်မရွံ့နဲ့ပြောခြင်းဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ 그래서 앞으로도 이 나라에서 모든 노동자가 더 주기 위해서 더 주지 않기 위해서 이조로 일을 시키기 바라고 용기 내어서 제가 증거를 했습니다. 감사합니다. အားလုံးပဲမင်္ဂလာပါကျွန်တော်တို့ကော်မွေးနဲ့အတူမလုပ်ပေမဲ့ကျွန်တော်နာမည်ကိုချစ်စရာလို့ခေါ်ပါတယ် 저는 거의 고아우명 씨와 같이 일하는 동료 치세아라고 합니다. ကော်မွေးတည်ဆုံးတာနဲ့ကော်မွေးမဆုံးခင်မှာကျွန်တော်က3နာရီ20လောက်မှာကော်မွေးကိုမြင်လိုက်သေးတယ်ပေါ့နော် 아우명 씨가 돌아가시기 전에 3시 20분쯤에 아우명 씨를 봤습니다. 3နာရီ20လောက်ပဲ3နာရီ40လောက်ကြာတော့ကျွန်တော်ထဲမှာစက်တီရက်သွားတာစက်တီရက်သွားခဲ့ပေါ့ 3시 40분쯤에 거의 터널 안에서 기계들이 다 멈췄다고 합니다. အဲ့လိုဘာကြောင့်ရက်သွားလဲဆိုပြီးတော့ကျွန်တော်စဉ်းစားနေသေးတယ်အဲ့အတော်တင်မှာပဲကွန်ပျူတာမှာလူတယောက်ညက်နေတယ်လို့ကျွန်တော်သတင်းကြားခဲ့မိတယ် 그래서 왜 기계들이 멈췄냐고 원인을 생각해 보는데 거의 컨베이어 쪽에서 사람이 끼어 있다는 거를 들었습니다. အချိန်မှာအဆောင်မှာရှိတဲ့တငယ်ချင်းတယောက်က
ကွန်ပျူတာမှာလူညံ့နေတာကိုကျွန်တော်စီပုံစံလိုက်တော့အမြန်သွားကြည့်ပြီးဖို့ပေါ့ 그래서 그리고 기숙사에 있는 남아 있는 친구도 전화해서 컴베야 쪽에서 사람이 끼어 있고 있다 가서 봐달라고 얘기를 했습니다. ကျွန်တော်သွားကြည့်တဲ့အချိန်မှာဗန်ချန်နီးတွေကိုရီးယားလူမျိုးတွေဗန်ချန်3ယောက်ကကိုမီယူညံ့နေတာကိုဖယ်ထုတ်ပြီးတော့ဒီကျွန်တော်တို့အလုပ်လုပ်တဲ့ DPN စက်ကောင်းနဲ့စီကိုပြန်ဝင်လာတယ်အဲ့ချိန်မှာကျွန်တော်မေးလိုက်တဲ့အချိန်မှာဘယ်သူညက်တာလဲလို့မေးတော့ဘာမှမပြောခဲ့ပါဘူးဟိုဘလို့ဖြစ်သွားလဲမျိုးလဲဘာမှမပြောခဲ့ပါဘူးနောက်ကျတော့တိလိမ့်မယ်လို့ပြောပါတယ် 그래서 거기에 반장님도 과장님도 팀장님들이 이 아우미유 씨가 게임에 빼놓고 나왔는데 자기가 가서 물어보더니 왜 뭐가 누가 그러냐고 그렇게 확인해 보니 나중에 알게 될 거라고 얘기해서 그냥 대답을 바로 안 했습니다. ကျွန်တော်ကတော့သူနဲ့အတူတူလုပ်တော့လို့မဟုတ်ဘူးမယ်သူတို့ဘယ်လိုလုပ်ရဆိုတော့အမြဲတမ်းမြင်တွေ့နေရတော့သူဒီလိုဖြစ်တော့လေစိတ်လည်းမကောင်းပါဘူးတကယ်လို့ဒါအရင်ကသူတို့ခေါင်းဆောင်ရှိသူမျိုး2ယောက်လုပ်ခဲ့မယ်ဆိုရင်ပေါ့2ယောက်တောင်ငယ်မဆိုရင်သူဒီလိုမျိုးတည်ဆုံးသွားလိမ့်မယ်လို့တော့မမျှော်လင့်မိပါဘူး 거의 자기는 같은 팀으로 일하는 사람은 아니지만 이렇게 2인조로만 일했으면 주지 않았을 거라고 합니다. ဟုတ်ကဲ့ကျွန်တော်ဒီလောက်ပါပဲကျေးဇူးတင်ပါတယ် 이상입니다. 감사합니다. 네, 저희가 고 아우미유님의 진상 규명을 위해 이렇게까지 싸울 수 있었던 건 저와 고아우미의 만대하고 TV로 디로묘 포토나이고도 네, 고 아우미유님의 동료분들이 용기를 내서 네, 말씀을 해주셨기 때문입니다. 라 고아우미의 로봇 가이버리 피데 둘이야 토보 묘자케의 도장에 피바래. 네, 이 자리에서 다시 감사의 말씀드립니다. 디니아니 비로 고아우미의 등해진 로봇 가이버리고 제도된장 도장 묘주 바래. 네, 다음은 추모곡이 있겠습니다. 나와들으신 아우미의 가나다고 디소 페마 피바래. 네, 추모곡은 문화노동자 연영석 동지가 해주시겠습니다. 저 라지 제무타나가 우리야 페페마 피바래. 가늘이 싫어 고향을 등지고 나 홀로 돈 벌러 나왔어 돈 많이 벌어서 가족을 돌보고 내 꿈도 돌보고 싶었지 코리아 코리안들이 코리아 코리안들이 때리지 마세요 욕하지 마세요 내 돈을 돌려주세요 내 몸이 아파 마음이 아파 여기서 도망치고파 코리아 코리안들이 코리아 코리안들이 나 온 지 10년 내 몸이 아파 병들어 버린 몸뚱이 그래도 또다시 더럽고 힘든 일 내 이름 이주노동자 코리아 코리안들이 코리아
불러달라고 해서 부르긴 했는데 이런 노래를 안 불렀으면 좋겠어요. 예, 그런 세상이 빨리 되었으면 좋겠다는 생각을 해봅니다. 예. 좋은 곳으로 가셨으면 하고요. 예. 해질 무렵 창가에 앉아 멀어지는 하늘을 본다. 나뭇잎 사이로 움츠려 있던 너를 본다. 꽃이다. 바람결에 꽃은 흔들고 어김없이 너는 돌아오건만 아지랑이 품속으로 어린아이처럼 뛰어가던 봄 다시 봄 다시 봄 이른 햇살은 잠을 깨우고 부는 바람에 머리를 넘기고 푸르른 들판 위를 꿈을 꾼다. 눈이 부시다. 그리움은 그리움대로 해질 무렵 한 줌 햇살이 되고 서러움은 서러움대로 노란 들판 위에 꽃씨가 되기 다시 봄 다시 봄 그리움은 그리움대로 해질 무렵 한 줌 햇살이 되고 서러움은 서러움대로 들판 위에 꽃이 되어 꽃이 피네 꽃이 되었네. 그리운 순간들이 피어있구나. 꽃이 피네 꽃이 피었네. 바람처럼 햇살처럼 라라라 라라라라 네, 다음은
연대단위 인사 있겠습니다. 고아웅미루님의 죽음을 밝히기 위해서 함께 싸우고 함께 투쟁한 단위도 있습니다. နောက်တစ်ခေါက်လောက်သက်ပြောသားပြီးမှာတော့ကိုအောင်မင်းတည်ဆုံမှုနဲ့ပတ်သက်ပြီးတော့အတူတူတိုက်ပွဲဝင်တဲ့အဖွဲ့ကနှုတ်ဆက်စကားပြောကြားပေးမှာဖြစ်ပါတယ် 조계종 사회노동위원회 양한우 집행위원장님과 ဂျိုးကဲဂိုင်းပရာဟိတအလုတ်သမားအဖွဲ့ဒီစုဝေးဦးစီးမှုရန်ဟန်ဝန် 민주노총 이준호조 위원장 우다리아 위원장님이 발언 있겠습니다. အလုတ်သမားသမဂ္ဂကဦးစီးမှုဖြစ်တဲ့ဥဒါလာယာကနေပြီးတော့ပြောကြားပေးမှာဖြစ်ပါတယ် 통역 있고 하니까 안 그래도 1분 2분 사이만 하라 했는데 통역까지 있다 보니까 또 짧은 시간인데요. 참 할 말이 많고 이 사건뿐만 아니라 참 할 말이 많습니다. 압축해서 통역해도 돼요. 제가 작년부터 ပြောသားစကားတွေအများကြီးရှိပါတယ် 정각하게 한 11분, 2분 정도 이주 노동자의 죽음 현장에 빠짐없이 다니고 있습니다. သူက12ယောက်လောက်ပေါ့နော်ဒီဘာရှိတောင်းလို့ဒီမှာတည်ဆုံမှုတွေကိုသူပါဝင်ပြီးတော့ကိုကြီးဆောင်ရွက်ပေးတာရှိခဲ့ပါတယ် 말을 줄이고 그 표현을 한다면 이주 노동자 죽음은 극소수를 빼고는 쓰레기 취급을 받고 있습니다. ကျွန်တော်တို့ဒါ short ပြီးပြောရမယ်ဆိုလို့ရှိရင်အရေးပေါ်အခြေအနေမဟုတ်ဘူးဆိုလို့ရှိရင်ဒါကသူကတော်တော်လေးကိုကဲပြင်မဲ့အခြေအနေဖြစ်ပါတယ် 버려지는 것이죠. ဒါကအမိုက်လိုမျိုးလှုပ်ရှားတာဖြစ်ပါတယ် 정부로부터 사용자로부터 ဒီအစိုးရအနေနဲ့ရောဒီအသုံးပြုခံတဲ့ 또 수많은 노동자로부터 버려지고 있습니다. ဒီများပြတဲ့အလုပ်သမားတွေအကုန်လုံးကလှုပ်ပြခံဒူရန်သားတွေဖြစ်ပါတယ် 대부분의 그들의 죽음은 냉동고에서 사라지고 있습니다. ဒီကျွန်တော်တို့ဒီရေတွေနဲ့မှတည်သွားတဲ့ဖားငါဆိုလို့ရှိရင်ရေကတဲ့တာထဲမှာ 겨우 ရပါတယ် 2, 3일 만에 ဒီတိုင်း2ရက်3ရက် 아무도 찾아오지 않고 ဘယ်သူမှလည်းလာမရှာဘူး 분향소마저도 없죠. ဘယ်သူမှလည်းကြိုးစုံမှုလည်းမရှိခဲ့ပါဘူး 그래서 이 아웅민우 노동자의 죽음은 ဒီကိုအောင်မင်းရဲ့တည်ဆုံမှုမှာ 대단히 중요한 의미를 가지고 있습니다. ဒီပဲရှိပါတယ်တည်ခြင်းအထိပ်ပဲရှိပါ 원청이 사고난 원청 회사에서 교섭을 하고 ဒီတည်ဆုံမှုဒီမတော်စားမှုရဲ့ဝန်ဒါကိုညှိနှိုင်းပြီးတော့ 책임자 문책, ဒီတာဝန်ရှိသူတွေရဲ့တာဝန်ခံမှု 재발 방지, နောက်တက်ပြီးတော့ဘယ်လိုတွေကောင်းအောင်လုပ်ဆောင်မယ်ဆိုတာ 회사 대표의 공직 사고가 ဒီကုမ္ပဏီရဲ့ကိုယ်စားလှယ်တွေကုမ္ပဏီရဲ့တာဝန်ခံတွေရဲ့တရားဝင်တောင်းပန်မှုတွေ 돌아가신 노동자와 그의 부인에게 တည်ဆုံသွားတဲ့အလုပ်သမားနဲ့သူ့ရဲ့ဇနီးတွေဖြစ်တဲ့ 정중한 사과, ဇနီးတွေကိုလေးစားစွာတောင်းပန်တဲ့တောင်းပန်စာ 그동안 이주 노동자의 죽음과는 전혀 다른 세상이 အရင်ကတည်ဆုံခဲ့တဲ့အလုပ်သမားတွေနဲ့လုံးဝမတူတဲ့ပုံစံမျိုးနဲ့တောင်းပန်ခံရတာပဲဖြစ်ပါတယ် 이 싸움에 그렇기 때문에 이 싸움이 이렇게 결과가 된 것에 가장 중요한 역할을 하신 분은 바로 부인이십니다. ကျွန်တော်တို့ဒီတိုက်ပွဲအားတော်တော်လေးကြီးသွားပါတယ်ဒီတိုက်ပွဲမှာအဓိကပါဝင်ပေးခဲ့ရတော့သူရဲ့တည်ဆုံသူရဲ့ဇနီးဖြစ်တဲ့သူပဲဖြစ်ပါတယ် 미얀마 군사 정권의 탄압을 뚫고 10일 만에 한국 땅을 밟고 또 민주노총 충남본부의 위임을 통역되는 위임을 해주었기 때문입니다. ဒီမြန်မာပြည်မှာဒီလောက်ခက်ခဲနေတဲ့အခြေအနေကနေပြီးတော့ရအောင်လာရှိခဲ့တယ်ပြီးလို့ရှိရင်ဒီဘက်ကလိုက်ပါကူညီပေးတဲ့လုံသမားသမဂ္ဂအဖွဲ့တွေကိုလည်းကိုယ်တလဲခန်းလွှဲစာတွေကိုလည်းပေးတယ်ခဲ့ပြတယ် 앞으로도 조그만 사업장이든 어느 곳이든 이 싸움의 정신이 살아남아서 모든 이중 노동자의 죽음에 이런 일이 비슷하게라도 100분의 1, 1000분의 1이라도 이렇게 좀 되면 좋겠습니다. ဒီလိုဘလို့လုပ်ငန်းခွင်တည်တည်ကြီးရှေ့လျှောက်ပေါ့နော်ဒီလိုမျိုးဘလို့သမားတွေတည်ဆုံမှုကနေပြီးတော့ထပ်ပံပြီးမကြည့်အောင် 마지막으로 နောက်ဆုံးအနေနဲ့ 민주노총 산재 노동자의 어떠한 죽음보다도 ဒီလုံသမားတွေတည်ဆုံမှုနဲ့ပတ်သက်ပြီးတော့ 이 죽음은
크다는 의미를 가지고 있습니다. ဒီတည်ဆုံးမှုဟာဆိုလို့ရှိရင်အဓိပ္ပာယ်အကြီးမားစွာပေါ်ဆောင်နိုင်ပါတယ် 한마디만 더 붙인다면 တကားတစ်ခုလောက်ပဲထပ်ပြောရမယ်ဆိုရင် 이 죽음과 연관된 ဒီဟာနဲ့ 노조가 한 곳이 있습니다. ဒီဟာနဲ့ပတ်သက်ပြီးဆက်နွယ်ပေးတဲ့ဒီအလုပ်သမားသမဂ္ဂကလည်းရေးပါ 누굴까요? ဘယ်လိုဖြစ်မလဲ 민주노총 공공운수 소속인 မင်းယူ 민주노총 공공운수 소속인 여기 국가철도시설관리공단 노조입니다. အလုပ်သမားသမဂ္ဂအဖွဲ့တွေပဲဖြစ်ပါတယ် 첫날 저한테 전화가 왔지만은 ပထမဆုံးသူရှိ 그 뒤로는 어떤 통화든 소위 코끝도 안 보였습니다. သူကဒီကိစ္စနဲ့ပတ်သက်ပြီးတော့ဖုန်းလာပြီးနောက်ပိုင်းမှာတခြားဘယ်လိုဖုန်းမှသူမကင်တော့ပါဘူး 노조를 왜 만들었는지 모르겠어요. ဒီအလုပ်သမားသမဂ္ဂတွေရဲ့အလုပ်ကဘာလဲဆိုတော့မသိ 다시 한번 우리 부인한테 정말 박수를 보냅니다. နောက်တစ်ကြိမ်ဒီဇနီးတွေကို 이주동자들은 긴 시간 우리는 쑥스러워하지 않았다. 안전대책 마련하라라고 요구해 왔습니다. ကျွန်တော်တို့ဒီရွှေပြောင်းလုပ်သမားတွေကိုလုံခြုံပေးကင်းစွာခိုင်းဖို့ကိုလည်းကျွန်တော်တောင်းဆိုခဲ့တာရှိပဲပါတယ် 하지만 기업의 이윤 욕심 또 정부의 잘못된 이 제도 때문에 이주동자들의 죽음의 행렬이 끊이지 않고 있습니다. 멈추지 않고 있습니다. တကယ်တမ်းပြောရမယ်ဆိုလို့ရှိရင်ကုမ္ပဏီဘက်ကလောဘတွေဒီအစိုးရဘက်ကနေပြီးတော့ဥပဒေတွေကြောင့်ဒီရွှေပြောင်းလုပ်သမားတွေမတည်တင်ပဲတည်နေရတာရှိပါတယ် 이런 기업의 욕심, 이윤에 대한 욕심, 잘못된 이 정부의 정책 때문에 이 아웅 민우 씨가 희생을 됐습니다. ဒီကုမ္ပဏီဘက်ကနေပြီးတော့အလုံးနဲ့ပတ်သက်ပြီးတော့လောဘတွေဒီအစိုးရရဲ့ policy တွေကြောင့်ဒီကွာဝင်းကမတည်တင်ပဲတည်ရတာဖြစ်ပါတယ် 이주동자는 죽어도 되고 또 죽어서 무관심해도 된다라고 한국 정부 기업은 생각합니다. ဒီရွှေပြောင်းလုပ်သမားတွေတည်လဲရတယ်တည်လို့ရှိရင်လည်းဘာမှခရီးမဆိုင်လဲရတယ်လို့သူတို့ဒီကုမ္ပဏီဘက်ကအစိုးရဘက်ကအဲ့လိုမျိုးထင်နေကြတာရှိပါတယ် 그러나 이주동자도 노동자이고 여기 한국에 중요한 역할을 하고 있고 살아서 들어갈 수 있는 권리가 있습니다. ဒီမှာရှိတယ်ဒီလုပ်သမားတွေရာဆိုလို့ရှိရင်ကိုရီးယားနိုင်ငံကိုလာရောက်လှုပ်ဆောင်ပြီးတော့အသက်ရှင်လျက်နဲ့ပြန်ကိုယ်နိုင်ငံကိုပြန်သွားဖို့အခွင့်အရေးတွေရှိပါတယ် 사고로 또 주의로 과로로 이주동자들이는 소중한 목숨이 잃고 있습니다. ကျွန်တော်တို့ဒီအတိတ်မှာဆိုလို့ရှိရင်လည်းဒီရွှေပြောင်းလုပ်သမားတွေရာဆိုလို့ရှိရင်တန်ဖိုးရှိတဲ့အသက်တွေကိုဆုံးရှုံးမှုတွေလည်းအများကြီးရှိခဲ့ပါတယ် 이주동자들의 사업장이 안전하지 않으면 내국인들의 생명도 안전하지 않습니다. 노동 현장 안전하지 않습니다. ဒီလုပ်ငန်းခွင်ကအန္တရာယ်ရှိတယ်ဆိုလို့ရှိရင်ရွှေပြောင်းလုပ်သမားတွေရဲ့အသက်တွေကလည်းအန္တရာယ်ရှိပါတယ် 같은 현장에 일해도 이주동자들은 많이 자별을 받고 있고 안전에 대한 임금이라든가 여러 가지 면에서 자별을 받고 있습니다. ဒီလုပ်ငန်းခွင်မှာဆိုလို့ရှိရင်လည်းနိုင်ငံသားရွှေပြောင်းလုပ်သမားတွေကဆိုလို့ရှိရင်ခွဲခြားဆက်ဆံမှုတွေကိုလည်းအမျိုးမျိုးခံစားနေရပါတယ် 이주동자들은 안전하게 돌아가기 위해 이런 자별을 없애기 위해는 우리 함께 투쟁을 해야 합니다. ဒီရွှေပြောင်းလုပ်သမားတွေကဆိုလို့ရှိရင်ဘေးအန္တရာယ်ကင်းနဲ့အမိမြေကိုပြန်ဖို့ဆိုလို့ရှိရင်ကျွန်တော်တို့အတူတူတိုက်ပွဲဝင်မှရပါမယ် 며칠 이 네팔 노동자도 사망했고 다른 노동자들도 지금 사망했지만 아까 양한홍 위원장님 얘기하셨지만 관심이 아주 없고 대사관에서도 아주 무관심하고 정부에서도 아주 무관심하고 있습니다. ဒီတော့တဲ့မှာဆိုလို့ရှိရင်ဒီပေါ်နိုင်ငံသားတွေလည်းတည်တယ်တခြားနိုင်ငံသားတွေလည်းတည်တယ်ပေါ့နော်တန်ယုံတွေဒီအစိုးရတွေကလည်းဒီဟာနဲ့ပတ်သက်ပြီးတော့စိတ်ဝင်စားမှုနဲ့တေချာခိုင်တယ်မှုတွေလည်းမရှိခဲ့ပါဘူး 아웅민유 님의 이 사망에 대한 회사가 사과를 했지만 이 사과하기 전에 이런 사고 일어나기 전에 이 안전 대책을 제대로 마련했으면 얼마나 좋았을까 그 생각을 해봅니다. ကို
ကိုအောင်မင်းရဲ့တည်ဆုံးမှုကိုကုမ္ပဏီဘက်ကနေပြီးတော့တောင်းပန်ခဲ့တယ်ဆိုပေမဲ့မတောင်းပန်ခင်မှာဒီလုပ်ငန်းခွင်မှာအန်ဒီကင်းစွာပေါ့နော်အန်ဒီကင်းရှင်ရေးပစ္စည်းတွေဘေးကနေရှင်ရေးပစ္စည်းတွေတေချာတက်ဆင်ထားမယ်ဆိုလို့ရှိရင်ဘယ်လောက်တောင်ကောင်းလိမ့်ပါမလဲ 우리의 도쟁의 성과이지만 앞으로는 이주동자 죽어서 사망 책임지는 것도 제일 중요하고 그거보다 중요한 거는 이런 사고를 일어나지 않도록 하는 게 제일 중요합니다. ကျွန်တော်တို့ကဒီကိုအောင်မင်းနဲ့ပတ်သက်ပြီးတော့လေဒီနောက်ထပ်ပြီးတော့တက်အန်တယ်တွေထပ်ပြီးမရှိအောင်တည်ဆုံးမှုတွေမရှိအောင်တိုက်ပွဲဝင်နေကြပြင်မယ်နောက်ထပ်ဘသူပဲလူမျိုးပဲနိုင်ငံသားမှာပေါ့နော်ထပ်ပြီးတော့တည်ဆုံးမှုမရှိအောင်ဆက်လက်တိုက်ပွဲဝင်မှာဖြစ်ပါတယ် 앞으로는 이주동자들에 대한 희생만 정부가 사업수가 요구하는 게 아니라 안전하게 그분들의 소중한 인생 또 소중한 가족을 잃지 않도록 안전 대책을 마련해 주시면 좋겠습니다. ကျွန်တော်တို့ရင်ဆုံးပြောသေးတာဆိုလို့ရှိရင်ဒီအလုပ်သမားတွေရဲ့အသက်တွေသူတို့ရဲ့မိသားစုတွေနဲ့တေချာကောင်းကောင်းမွန်ပြန်နေဆုံသွင်းနိုင်ဖို့လုံခြုံရေးဘေးအနေကိရိယာပစ္စည်းတွေကိုတေချာစွာလုံလောက်စွာတက်ဆင်ပေးရင်ကောင်းမှာပဲဖြစ်ပါတယ် 이 사건 진상 규명을 위해 또 사과 받기 위해 함께 해주신 모든 분들께 단체 비롯해 모든 분들께 감사드립니다. ဒီကိုအောင်မင်းရဲ့တည်ဆုံးမှုဖြစ်ပျက်နဲ့ပတ်သက်ပြီးတော့အမှန်တရားပေါ်ပေါက်ရေးဒီတရားဝင်တောင်းပန်ချင်းအတွက်ကိုတောင်းပန်ဖို့အတွက်ကိုဝိုင်းဝန်းလိုက်ပါပြီးတော့ကုညီဆောင်ရွက်ပေးခဲ့တဲ့အရောက်စီတိုင်းအောင်လည်းကျေးဇူးတင်ပါတယ် 이진호저도 모든 이주동자들의 권리를 위해 또 한국인 노동자들의 투쟁에 함께 하겠습니다. ကျွန်တော်တို့ဒီလုံသမားသမဂ္ဂဖွဲ့ရဆိုလို့ရှိရင်ရှေ့လျှောက်ဒီလုံသမားတွေဘက်ကနေပြီးတော့အမြဲတမ်းရည်တည်ပေးနေပါမယ် 감사합니다. ကျေးဇူးတင်ပါတယ် 제가 예전에 어디서 들은 말이 있습니다. ကျွန်တော်ရင်တော့ကြားခဲ့ပူတာရှိပါတယ် 사람은 2번 죽는다는 얘기가 있습니다. လူကနှစ်ခါတည်ရတယ်ဆိုပြီးတော့နှစ်ခါတည်ရပါတယ်ဆိုပြီးတော့ကြားခဲ့ပူတာရှိပါတယ် 하나 첫 번째 죽음은 이 세상에서 이제 고인이 사라지는 육체적인 죽음이 있을 때고 ပထမတစ်ခါဆိုလို့ရှိရင်ကျွန်တော်တို့ကပထမတစ်ခါတည်ဆုံးခြင်းဆိုရင်အသက်ရှင်နေထိုင်နေစိတ်တည်သွားတာပေါ့နော်စိတ်တည်သွားတာပေါ့ 두 번째 죽음은 고인이 모두의 기억에서 잊혀질 때 두 번째로 죽는다고 합니다. ဒီတော့ဒုတိယမြောက်တည်ဆုံးခြင်းဆိုရင်ရုပ်ခန္ဓာကိုတည်ဆုံးခြင်းဖြစ်တာပေါ့ 그래서 우리가 고인을 기억하기 위해서 어떤 상징을 세우는 거를 많이 하는 것 같습니다. ကျွန်တော်တို့ကဒီတည်ဆုံးသူနဲ့ပတ်သက်ပြီးတော့အများကြီးဖော်ပြခြင်းတွေရှိကြပါတယ် 네, 민주노총 세종충남본부 고아웅민우님 절대 잊지 않겠습니다. 민주노총 세종충남본부가 고아웅민우님 절대 잊지 않겠습니다. ဒီကျွန်တော်တို့ဒီလုံသမားသမဂ္ဂဖွဲ့ရတာပြီးတော့ကိုအောင်မင်းရဲ့တည်ဆုံးခြင်းနဲ့ဘယ်တော့မှမေ့မှာမဟုတ်ပါဘူး 네, 민주노총 세종충남본부는 고아웅민우님을 계속 기억하면서 ကျွန်တော်တို့ဒီလုံသမားသမဂ္ဂဖွဲ့တွေကကိုအောင်မင်းကိုအမြဲတမ်းအမှတ်ရနေပြီးတော့ 네, 그 어떤 노동자도 죽거나 다치지 않는 이터를 위해서 끝까지 싸우겠습니다. ရှေ့လျှောက်ဘယ်လိုလုံသမားမျိုးမှာထပ်ပြီးတော့မတည်ဆုံးအောင်ကျွန်တော်တို့အဆုံးထိတိုက်ပွဲဝင်သွားမှာဖြစ်ပါတယ် 네, 이것으로 고아웅민우님 추모제를 모두 마치겠습니다. ကျွန်တော်တို့ဒီလောက်နဲ့ပဲကိုအောင်မင်းရဲ့အောင်မွေးပွဲအခမ်းအနားကိုဒီလောက်နဲ့ပဲဆုံးသက်ပေးပါဖြစ်ပါတယ် 네, 추모제 참석해주신 모든 분들께 감사의 인사드립니다. အောင်မွေးပွဲအခမ်းအနားကိုတက်ရောက်ပေးခဲ့တဲ့ရောက်စီတိုင်းကိုကျေးဇူးတင်ရှိပါတယ်ခင်ဗျာ